ဆရာမြင့်မြင့်ကြီးရေးသားထားတဲ့အဓမ္မကိုအာခံခြင်းအခန်း191969နိုဝင်ဘာလ14ရက်နေ့ညအဲ့ချိန်မပေးမီမှာဝန်ထမ်းများလှုပ်လှုပ်ရှားရှားဖြစ်နေသည်ကိုမြင်ရသည်။ဘာဖြစ်နေသည်မသိ။အချင်းတော်မှမူမြင်ရကြားရသည်ကိုမမိအတွေ့အကြုံဖြင့်အခဲဖြတ်ရသည်။ဤသို့ဝန်ထမ်းများလှုပ်လှုပ်ရှားရှားဖြစ်နေလျင်မမိတို့သတိဖြင့်နေရမည်ဖြစ်သည်။မမိတန်ရှိတရားမဝင်ခွင့်ပြုချက်မရှိကိုင်ဆောင်ထားသောမိချစ်ကျတော်လီတာမုတ်ဆိတ်ရိတ်ထားအစရှိသဖြင့်ပုံကြီးချက်လျင်ချဲ့သလိုအဖြစ်ကြီးနိုင်သည့်ကိစ္စများကိုဖြောက်တံဖြောက်ဝတ်တံဝတ်ပြူကြရသည်ပြီးခဲ့သောနှစ်လကမူမိမိနေထိုင်ရာတစ်တိုင်မှာအခန်းလွတ်တစ်ခန်းသို့အကျဉ်းသားတို့အမတ်ပထင်ပို့လာသည်ထောင်မှုများကိုသူနှင့်ပါလာသည့် secret ဘူးနှင့်အစားအသောက်များပေးရန်တောင်းဆိုသည်ထောင်မှုကမိတို့ပြန်ပြောသည်မကြရညပိုင်းအချိန်တွင်ညင်သက်ချိန်မှာမိမိဘေးကန်အခန်းနှစ်မှမောင်မိုင်းကမိတ်ဆက်မင်းမြန်ကြီးအားအလုသမားသမတ်ကမှဥထင်ကျော်ဟုသိရသည်တိထက်ပို၍ဘာမှမသိရမနမိုးလင်းပုံစံခေါ်လူစစ်ချိန်မှာဝန်ထမ်းကတယောက်ထဲလာဟုမေးတမ်းကြရသည်။ဘာပြန်ပြောသည်မသိ။လူစစ်ပြီးအေးစီအော်ချိန်မှာထိုပုဂ္ဂိုလ်ဟာသခင်အော်ဆိုသည်။တယောက်ထဲလာမေးတော့ငါတယောက်ထဲပါ။မမိပြောမိသည်။ထောင်တပါဖြစ်မိ။ဒီနေရာရောက်နေတာနာယီပိုင်းမဲရှိသေးသည်။သူကသခင်ပင်ညင်းနေလိုက်သေးသည်။အာကားပုဂ္ဂိုလ်ဖြစ်မိ။လူရည်ပြီးမိလာညကြီးစွန့်ပြရန်အလှဲ့ချတကားဖွင့်ချိန်မှာမိမိအခန်းနှင့်ထိုပုဂ္ဂိုလ်ခံကိုတပြိုင်နက်ဖွင့်သည်မိမိအခန်းပြင်ရောက်ပြီးမိလာစွန့်ပြချိန်မှာတာဝန်ကျဝန်ထမ်းကထိုပုဂ္ဂိုလ်အခန်းပြင်တကားကိုကမန်းကနပ်ပိတ်၍ရုံးကန်းသို့ပြေးသည်ကိုမြင်လိုက်ရသည်ခဏအကြာတာဝန်ကျထောင်မှုနှင့်ဝန်ထမ်းအချို့ရောက်လာသည်မိမိကလည်းအခန်းတွင်ပြန်ဝင်စေပြီးအတွင်းအပြင်တကားနှစ်ချက်စလုံးပိတ်လိုက်သည်အခန်းထဲမှနေ၍ပြင်ချင်းဒီကိုကဲခတ်နေစီမှာစေးမှုတရားစေးတတာဖြင့်ကမန်ကတန်တိုက်ဝင်နေဝင်လာသည်ကိုမြင်ရသည်ခဏကြာပင်ထောင်ဆရာဝန်နှင့်စေးတတာဝင်လာသည်ကိုမြင်ရသည်ဘာဖြစ်နေသည်မဲမသိကလျက်ခမ်းမှမောင်မိုင်းကိုနေရန်ခောက်၍အချက်ပေးရသည်မောင်မိုင်းကလည်းနေရန်ပြန်ခောက်၍အချက်ပေးသည်သူလည်းစောင့်ကြည့်နေမှာတည်ကြသည်မကြာခင်မှာထောင်ပန်ကြီးရောက်လာသည်သူဆန်းဒီမှာထောင်အရာရှိများဝင်ထွက်နေတော့လဲပုံစံခေါ်တယ်မကြာရစုညာအော်ဟဲ့တယ်မကြာရတိစေစာပြေနေကြပုံရသည်မကြာခင်မှာပင်သူတစ်ခါမှပုဂ္ဂိုလ်ထန်းစဉ်ဖြင့်ခေါ်ထုတ်သွားသည်ကိုမိမိအခန်းရှိမှာဖြတ်ကနေဖြတ်တန်းသွားချိန်မှာမြင်လိုက်ရသည်ဘာဖြစ်သည်မသိရမိမိရေချိုးစင်းချိန်မှာတာဝန်ကျထားမှုကြီးကလာရောက်စကားပြောသည်ကိုကြီးမနက်ကလူစစ်တော့ကိုကြီးနိုးနေပြီလားထားမှုကြီးကမိမိနဲ့ရင်းနှီးနေသူဖြစ်ပါသည်ဟုတ်ကဲ့နိုးနေပါပြီသူဘာသိချင်နေရလဲစဉ်းစားရင်သူ့အမေကိုတုံ့ပြန်ဖြစ်သည်အဲ့တုန်းကတစ်ခံကအတန်ကြားလား။ဩကြားတယ်။တချင်းဆိုတဲ့ကြားလိုက်တာ။လူရည်ပြီးမှာပါ။ဟုတ်လား။တခြားဘာပြောတဲ့ကြားသေးလဲ။နေမကောင်းဘူးပြောတဲ့ကြားလား။မကြားဘူး။လူရည်ပြီးအေးစီအော်ပြီးခဏနေမှာတချင်းဆိုတဲ့ကြားလိုက်တာ။နောက်ထပ်တော့ဘာမှမကြားဘူး။ဘာဖြစ်လို့လဲ။မိမိလည်းသူ့ထံမှာတိလို့ဒီကိုမိလိုက်သည်။ဘာမှဖြစ်ပါဘူး။တွေးတူးနေရဆိုလို့အခုစေးရုံပို့ထားတယ်။ကိုကြီးရေချိုးတော့မှာမလား။ကျွန်တော်ဟိုဘက်လျှောက်လိုက်အောင်ထောင်မူကြီးကစကားဖြတ်ပြီးဆက်လျှောက်သွားသည်တည်ရလိုက်သည်ကမင်းညက်ကရောက်သည်ဦးထင်ကျော်စေးရုံပြောသွားပြီဆိုတာဖြစ်သည်မမိုင်းမိမိကအတန်ပြုတ်လိုက်သည်ကြားရကိုငယ်စေးရုံသွားပြီဟုတ်လားအေးဟုတ်တယ်စောင့်ကြည့်ရအောင်မယ်သူ့ပစ္စည်းတွေဘာသာမတွေ့ဘူးပရက်ရှာဖြစ်မယ်မျက်နှာညည်းနေပြီဖောင်းကားနေရဟုတ်တယ်ကျွန်တော်မြင်လိုက်တယ်မောင်မိုင်းနဲ့စကားဖြတ်ပြီးတန်ရှင်းရလို့ရေချိုးတောက်ရည်ဖြည့်လုပ်ပြီးတနာဟီပြည့်တော့မိမိအခန်းပြန်ဝင်ရသည်ညနေပိုင်းမှာထူးခြားမှုတွေ့ရသည်ဦးထင်ကျော်နေခဲ့ရာအခန်းကိုဝန်ထမ်း၃ဦးခန့်တိတိစိတ်ဝင်ရောက်ကဖျောင်းနိုင်ထွန်းသည်မိမိတို့တိုင်ဝန်မှာအပြင်တမီးတိုင်းနဲ့အလံဝေးပြီးတိုက်ခန်းတွေမှာအခန်းထဲတွင်သာမီးလုံးရှိပြီးအခန်းပြင်ပမှာမှောင်မဲနေသည်ဖြစ်၍တိုက်ခန်းအပြင်မှာဖျောင်းနိုင်ပြီးထွန်းထားသည့်အလင်းရောင်ကိုမြင်ရခြင်းဖြစ်သည်ဝန်ထမ်း၃ဦးမှာတို့တို့တိတ်တိတ်အတံမထအောင်တို့တို့တိတ်တိတ်ဆောင်ရွက်နေကြသည်မှာတီတာလုံးနေသည်မနက်ထောင်ခွင့်ချိန်မှာမောင်မိုင်းနှင့်တည်င်းဖလဲကြသည်ယမန်နေညကဝန်ထမ်းများ၏လှုပ်ဝက်လှုပ်ဆော်မှုကိုသုံးသပ်ကြည့်သည်နောက်တနေ့ညတွင်မူအချင်းလေးကထူးကြလာသည်ထောက်ပိတ်ပြီးခြင်းတွင်ဝန်ထမ်း၃ဦးဝင်လာသည်အဆိုပါ၃ဦးတွင်တက်ကြွဦးမောင်ကြီးသည်ထောင်တွင်း၌ကိစ္စရပ်များကိုပ
ဘာသာရေးထုံးနှံစင်နာနှင့်ညီစာမျက်ရည်သို့ဖြစ်သည်ဦးမောင်ကြီးနှင့်ဝန်ထမ်းများသည်ဦးရှင်ကြီးတင်ရတွင်တုံးသည်စွန်းတော်တင်သည်မရက်စင်ကလေးပါယူလာသည်အခန်းတည်းတိုက်ခန်းတကားဖွင့်ကဘာရီစီမံကြသည်မသိမိလင်းအောင်နေရသည်ခြေစီထူထန်ကြရသည်အမျှဝေးလံကြရသည်ပြီးလျင်တုတ်တီးတုတ်ပြာထွက်ခွာသွားကြသည်ကိုကြီးပြောမောင်မိုင်ကြွားသွားပြီထင်တယ်ဦးထင်ကျော်တေဆုံးပြီထင်ကြောင်းမောင်မိုင်းကမှတ်ချက်ပြုသည်တေကြတာဘောကခြေစီထူအမျှဝေးနေမှာတော့အင်းလေကျွန်တော်မအိပ်ရတော့ဘူးမောင်မိုင်းကတက္ကသိုလ်ဘယ်မှနဲ့ကျောင်းသားလူငယ်လေးသာဖြစ်ပါသည်အမှန်တကယ်လဲကြောက်နေပုံရသည်မကြခဏမိမိကိုလမ်းခေါ်ပြီးဟိုပြောဒီပြောဖြင့်ကြောက်စိတ်ဖြစ်နေပုံရသည်နောက်ထပ်၄-၅ရက်များအာနာမေတို့ကစီမံဖွေရများနေ့တိုင်းစီမံပြီးခြေစီထူများဝေသည်ထိုကန်းကိုနောက်ထပ်လည်းလူထက်မထဲတော့ပါထောင်မကဤသို့ဖြစ်သည်ဘာမှမဖြစ်လျင်ဘာမှမဖြစ်ဖြစ်ပြီးဆိုတာကလည်းမြက်ကလေးဆံပြဘာလို့လို့ဘာကြရမှမသိရောက်ရက်ခတ်တာတတ်ပါသည်အခုလည်းဤသို့ဖြစ်ရပြန်သည်ဝန်ထမ်းများရောက်ရက်ခတ်နေသည်ခဏကြတော့မိမိတို့တစ်တိုင်မှကိုရကီကိုစိုးထိုင်ကိုစိုးမြင့်တို့အထုပ်ပိုးများဖြင့်မိမိအခန်းရှိမှဖြစ်ပြီးတွားပြီးကိုငင်းရေဟုအော်ဟစ်နှုတ်ဆက်သွားကြသည်ထိုချိန်ထိမိမိမှာတကားဝမှနေရင်ရဲဘော်ရဲဘက်များကိုနှုတ်ဆက်နေသည်မို့မိမိအခန်းထဲမှာပစ္စည်းများကမူလအတိုင်းအနေထားမပြတ်မကြခင်ဝန်ထမ်းတစ်ယောက်တကားလာဖွင့်သည်မိမိငယ်ပစ္စည်းသိမ်းပါဩဒီလိုလားကိုလည်းပါတယ်ပေါ့ဝန်ထမ်းကခေါင်းညှင်းပြသည်မမေမြင်မှုသည်ဝန်ထမ်းဖြစ်သည်ပစ္စည်းများခက်တက်တိုင်လိုက်သည်ဝန်ထမ်းကလည်းကူညီလှုပ်ပေးရှာသည်โอเคကျေးဇူးပဲရပြီမမေကပင်ဝန်ထမ်းကိုလောဆော်၍ရှေ့ကထွက်သည်ဝန်ထမ်းကအိယာလေးကူတယ်ပြသည်မိန်ချေခေါ်သွားသည်ထုံစံအတိုင်းပုံမှာပြစ်ဒဏ်ကာလအဖအမည်ထောင်နှစ်ဘက်စည်ရင်သွင်းပြီးတစ်ဆောင်သို့ပို့သည်အဝေးကပင်အတန်များကြားနေရသည်တစ်ဆောင်တဲ့ဝန်သားချိန်မှာရန်ကုန်ဘူဓာကြီးအမှတ်၁စည်ရင်သို့ရောက်သွားတကယ်သို့ဖြစ်သည်အော်ဟေနှုတ်ဆက်ပွေဖက်ကြသည်နှစ်ပေါင်းများစွာတွေ့ခွင့်မကြုံရသည်နိုင်ငံရေးလှုပ်ဖော်ကပယ်များနှင့်စုံတွေ့ခွင့်ရသည်ရှီဟောင်းနောက်ပြများပြောကြသတင်းတွေဖလှယ်ကြပြီးထိုတကြကိုဖျက်ဆီးရမှာမိမိတို့ဘယ်ရောက်မည်ကိုပင်မစဉ်းစားနိုင်ကြပါတကောင်ကျော်နှစ်နာရီတွင်မိမိတို့နာမည်ခေါ်၍နှစ်ယောက်တစ်ထွေတန်းစီထိုင်ကြရပါသည်ပြီးနောက်တယောက်ချင်းစီခေါ်၍တန်းချေချင်းရိုက်သည်တာမန်ရာဇဝတ်မှုများဆိုလျင်ချေချင်းရိုက်ရာနေရာတွင်အယောအဆရှိပါသည်ချေချင်းကွင်းသည်ခွင်းအသည်တန်ကြီးမကိုက်တော့ခြေချင်းစသည်ဖြင့်စိတ်ကြိုက်ရေးချယ်အလောစားလောက်ကြရသည်မိမိတို့မှမူအယောစားလုံနိုင်မည်အခြေအနေလည်းမရှိကြအယောစားလုံမည်သူများလည်းမဟုတ်သဖြင့်ခြေချင်းရိုက်နေသူကခြေောက်ကိုချော်၍ခြေချင်းရိုက်နေသူထောင်ကျများကပြီးရင်ပြီးရောလောက်ကြသဖြင့်ခြေချင်းကိုတူဖြစ်မချပြီပဲခြေောက်ကိုချော်၍ရိုက်မိသူများလည်းရှိပါသည်ခြေချင်းအလုံးမှလည်းတန်ကြီးတက်နေသောခြေချင်းများဖြစ်ပါသည်မိမိခြေချင်းရိုက်လှဲ့ပြီးမှအထုပ်ပိုးများမနှက်တဲ့နယ်တည်ပို့ရင်တက်မှတ်နေရသို့လျှောက်လန်းရသည်ချင်းချင်းဖြင့်နေနေကြမဟုတ်တဲ့အပြင်ထုပ်ပိုးများကတစ်ဖက်တန်ခြေချင်းနှင့်တွဲထားသည့်တန်ကျိုးနှင့်တန်ချောင်းကိုတန်ခွင်းမှတစ်ဖက်ကကန်ရင်းလမ်းလျှောက်ရသည်မှာရောမခဲရုပ်ရှင်ဇာတ်များမှာကြုံများနှင့်အလားတူသည်မလမကန်မှလျှောက်လာသောကိုစိုးထက်ကမူလက်ကဘာပေါ်ပထမဆုံးခြေချသည့်ဟင်နရီအန်စထရောင်းတို့လမ်းလျှောက်ဟန်မှာဤသို့ပင်ဖြစ်ကြောင်းရဲချင်းမုံမောပြောနေတဲ့ကြားရသည်ခြေချင်းရိုက်တဲ့တန်ကျိုးမိတဲ့ပုံစံအော်ဟစ်တံများအကြမှာနာရီနင်းငယ်ချပြီးနနက်လင်းရောင်ကြီးတန်ကျိုးမှာထောင်မှုဝါနီတန်တကားရှိရောက်သည်နှစ်ယောက်တို့ရဲ့တန်းစီနေရာသို့ထောင်မှုကြီးဦးစောစင်များရောက်လာသည်ကျွန်တော်တို့ပဲပြောရမှာလေခွင့်ရရတော့ထောင်မှုကြီးကိုမေးရသည်ကွန်ဝါနေသည့်ထောင်မှုကြီးကအနားကပ်လာပြီးတူတူပြောသည်ဘယ်လဲဆိုတာကျွန်တော်မသိဘူးသိမ့်မွေးလာပါဘူးကိုကြီးသားအတွက်စိတ်မပူပါနဲ့ကျွန်တော်ဆောက်ရှောက်ထားပါမယ်ကျမကြီးကြီးဆက်ကြပါထာမူကြီးကပြပြောဆိုဆိုပင်အနာခါခွာသည်မလမကံမှာထောက်လိုင်းတာဝန်ရှိပုဂ္ဂိုလ်တွေရှိနေသည်နနက်6နာရီခန့်တွင်ထောက်မှုတကားမှထောင်ပြင်ပါသို့ထွက်ရသည်အပြင်တွင်အချုပ်ကား5စီးတန်းစီရထားသည်အချုပ်ကားများပေါ်တက်ရပြီး9နာရီခန့်တွင်အင်းစိန်အချင်းတော်မှစတင်ထွက်ခွာသည်အချုပ်ကားပေါ်တွင်၃ရောင်ချဲကျောင်းသားအဖွဲ့မှကိုဘိုလီအီဗာအာရှလက်ဝဲချန်ပီယံဦးတင်ထွန်းအစားရှိသူတွေကိုတွေ့ရသည်အမျိုးသမီး10ဦးပါလာသည်နိုင်ငံရေးအခြေအနေများဖြစ်သည့်တေရမလွမြောက်လာသည့်မတ်ချူးနှင့်တော်များကိုတွေ့ရသည်ကျောင်းသူနိုင်ငံရေးအခြေအနေသူရီရီထွန်းအေအီမိုလီလာသိန်းတို့ကိုတွေ့ရသည်အခြားကဘော်တွင်ကျောင်းသူနိုင်ငံရေးအခြေအနေသူလေးလေးမွန်းနှင့်နိုင်ငံရေးအခြေအနေသူ၄ဦးပါသည်
မမိပါရှိသည့်ကားပေါ်တွင်ပါရှိသူအများစုမှာရင်းစင်အချင်းတောင်ဒရိုက်ဘာထောင်မှာနေခဲ့ကြရသည်များဖြစ်သည်အတော်တန်လွတ်လွတ်လပ်နေခဲ့ကြရဟန်ရှိသည်ဂျိုဟန်ဆိုဟန်ကအစားရင်းစင်ထောင်မှာကြီးကအချင်းသားများနဲ့မတူလားအပြော့ကြီးထွက်လာကြသည့်ဟန်မျိုးတွေ့ရသည်သူတို့ချင်းသာနားလေသည့်ဘာသာစကားများပြောကြသည်မိမိတို့ထောင်မှာကြီးမှာအချင်းသားများသည်သူတို့ပြောသည်များကိုမျက်စိတငယ်နားတငယ်နဲ့အံ့ဩကြည့်စွာနားထောင်နေကြရသည်သူတို့စကားများတွင်အခန်းနှင့်ချင်ခဲ့သည့်ဟော့ပလေအကြောင်းကျန်ငင်ကော်စောကြောင်းအခန်းတွင်တက်ဆင်လာသည့်မိချောင်းစသည့်များပါဝင်သည်ပြောရမည်ဆိုလျှင်မိမိတို့မမြင်ဘူးသည့်အသုံးဆောင်ပစ္စည်းများဒရက်ဘက်ထောင်တွင်ပေါ်ပေါ်တင်တင်သုံးဆွဲနေကြရသည်နေထောင်တွင်၌ပို၍လွတ်လပ်ကြောင်းအာပေါင်းအာရင်တန်တန်ဖြင့်ဤဝါဆိုသောပုဂ္ဂိုလ်နှင့်ကြော်ထွေးဆိုသူတို့ကသူတို့အတွေ့အကြုံတွေကိုအလူရဲ့အငင်းခုံပြောနေကြသည်မိမိတို့အင်းစင်ထောင်မကြီးကအုပ်စုတင်မှမူဘယ်ရောက်ရဘယ်ပြောမည်ဆိုသည်ကိုမသိရသလိုမိသားစုများကိုမိတို့ဆက်သွယ်ရမည်ကိုစဉ်းစားနေမိကြသည်ခီးစဉ်ကိုမှန်းကြည့်ရမှာပြည်လန်းပေါ်မှာအချုပ်ကားငါးစီးဖြင့်မိမိတို့သာယာဝတီပြည်တရက်မြင်းကြံမြူများတို့ဥတီနေကြောင်းခံမှန်းကြရသည်မိမိမှာမူရောက်ချင်ရတာရောက်ပြီတော့ဟုစိတ်နှလုံးတိုးလုံးချလျက်လမ်းရှုခင်များကြည့်ရင်ကြဲကြဲလလောင်းငင်းခုန်စကားပြောလိုက်ပါချသူတို့၏အတန်များကိုနာခံရင်းလိုက်ပါလာပါသည်အချိန်လင်းနိုင်များကာစီကြရပြီးနနက်စင်နိုင်ကြကြောခန့်တွင်ကာရသည်အဖြစ်တို့မျှကြည့်ရာသာယာဝတီအချင်းတောင်ဆိုင်ဖို့ကိုမြင်ရသည်တရားဝတီချင်းတောင်တို့ရောက်လေပြီဆရာမြင့်မြင့်ကြီးရေးသားထားတဲ့အဓမ္မကိုအာခံခြင်းဆိုတဲ့ဆောက်ကအခန်းစာတွေကိုဖတ်ပြနေတာဖြစ်ပါတယ်နောက်အခန်းစာတွေမှာဆက်လက်ပြန်လည်ဆုံတွေ့ကြပါဦးမယ် VPN ခံပြီးကလစ်ပေးဖို့မမေ့ကြပါနဲ့နော်အားလုံးကျေးဇူးတင်ပါတယ်